อารมณ์ไม่เหมือนลาบ้าทีนี้เราฟังเนี่ยเวลูกไปไล่เดี๋ยวบ้านเนาะเราโหก็ไม่ได้ไม่ชีเวเนี่ยก็ไม่ได้ไม่ชีลูกเอ้ยแต่มีก็ไม่ได้ไม่ชีลูกฟังเนี่ยลีลาจะเนี่ยสูรุษเองเลยลีลาลูกยาบาร์เลยเราไปลูกเลยอ่ะมันเลยสุดท้ายเราจะเช็คยาไปไหมบ้านเนาะนิวทับสูบอยู่ถ้าคุณอาทับก็ไม่ที่ใครเสียจังหวะเราทีมาคุกเกอดิจิทัลแกริกสูบอยู่คุกเกอดิจิทัลมาร์เก็ตติ้งคอสสูบอยู่ชาลัยลูกยาบาร์เลยอะไรกันเนี่ยบิดอมาที่กูวันนั้นลูกยาบาร์เลยตะคุโรชิบาร์เลยกูยังจีเมย์กับสังเกตวันหน้าวันเราดูเลยปอนะอะไรสูรุษเองฟงมาเต็นเนี่ยตัวเบดีเกอที่กูแต่บิดอยากทำมาพิเศษปอนะอะไรกันเนี่ยบิดอมากูเลยลามะเจเนคอสที่กูสับบิดอลีลาลูกยาบาร์เลยอะคุส่วนเนาะดิเชโรก็อ่ะไปคนเนี่ยที่เราปีตัวไปปอนะนักเสชชาวมอจูนักเสชชาวมาปีตัวไปปอนะมาดู1 2 3 4 5 6 4ปีตัวไปปอนะอะ7มาบาจําเลยโซลูชั่นเนาะ2 68 26ยောက်ตัวไปเนาะสรุปมาดู8 26ที่ยောက်ตัวไปอะแล้วทีนี้ติงกันสาขาတော့ be notice with search x လို့ပြောပါတယ်အဲ့တော့ search engine မှာကြော်ညာထည့်တာတွေနဲ့ပတ်သက်ပြီးတော့ပြောပြထားတာပဲဖြစ်ပါတယ်အဲ့ဒီဗီဒီယိုမှာအဓိကပြောပြထားတာကတော့အရင်ဗီဒီယိုပေါ့နော် SEM နဲ့ပတ်သက်တဲ့ search engine optimization မှာပါတဲ့သင်ခန်းစာရဲ့ message တွေနဲ့တူပါတယ်သူကပြောထားလဲဆိုလို့ရှိရင် transcript ကိုကြည့်ရအောင်နော်သူကပြောထားလဲဆိုတဲ့အခါကျတော့ဒီမှာ cupcake လုပ်ငန်းလေးနဲ့တစ်ခုနဲ့ပြောထားတယ်ပေါ့နော်အဲ့တော့သူတို့စီမှာဆိုလို့ရှိရင်တော့အမေများနေလို့ဖေများနေလို့ရှိတာအောင်နော်အဲ့တော့ mother days ပေါ့နော်အမေများလေးဆိုလို့ရှင်အမေစီကိုဘလို့ကိတ်လေးတွေပို့ချင်လဲပေါ့နော်ကပ်ကိတ်လေးအသေးလေးတွေအဲ့လိုမျိုးတွေပို့တဲ့အခါကြလို့ရှင်ရင်အဲတိတိချာချာလေးအဲဒီဇိုင်းပြောင်းသိမ်းပြောင်းသွားတာပေါ့နော်အဲအဲ့လိုမျိုးပို့လို့ရအောင်လို့ဆိုပြီးတော့သူတို့ကစီစဉ်ပေးထားတာဖြစ်တယ်ပေါ့နော်အဲ့ဒီခါမှာသူတို့က Mother Day Gift ဆိုပြီးတော့ရှားကြတယ်ပေါ့အဲ့လိုမျိုးပဲ Wedding Photo ဆိုလို့ရှင်ရင်လဲ Wedding Photo ဆိုပြီးတော့ Wedding Photo in Ben Location ပေါ့နော်ဆိုအဲ့လိုမျိုးလေးတွေရှားကြတယ်အဲ့ဒီရှားတဲ့ Keywords ကိုကိုက AdWords လို့ခေါ်တာပေါ့နော်ကြော်ညာစကားလုံးပေါ့အဲ့ဒီ Keywordsကိုရှာပြီးတဲ့အခါမှာတော့အဲ့ဒီ keywords အတိုင်းကိုကိုကကြော်ညာထည့်ထားမယ်ဆိုလို့ရှိရင်ဒီ search result မှာပေါ်နေမှာပေါ့လေအဲ့ဒီမှာမှကိုရဲ့ကြော်ကိုထည့်ထားတဲ့ keywords ကဒီကိုရဲ့ customer ဒါမှမဟုတ်လို့ရှိရင်လိုချင်တဲ့လူတွေရှာတဲ့ keywords နဲ့တစ်ထပ်တည်း match ဖြစ်တယ်ဆိုလို့ရှိရင်တော့ organic search result မှာအပေါ်ဆုံးနေရာမှာရောက်နေမှာပေါ့နော်အဲ့ဒီ search result organic search result အပေါ်ဆုံးနေရာမှာတော့ဘာရှိမလဲဆိုလို့ရှိရင်ကြော်ညာတွေရှိနေမှာပါနော်အဲ့ဒီကြော်ညာတွေကိုကြည့်တာနဲ့ပတ်စံပေးရလားဆိုတော့မပေးရပါဘူးအဲ့ဒီကြော်ညာတွေမှာ land mode ဆိုပြီးတော့သူကအနေစားသမ်းလေးနည်းနည်းလေးပဲထည့်ပေးထားတာပေါ့နော်အဲ့ဒါ land mode ဆိုတဲ့ဟာကိုနှိပ်လိုက်တော့မှဒါထက်ပြီးတော့ဒါပတ်စံပေးရမှာဖြစ်တယ်ပေါ့နော်အဲ့ဒါကြောင့်သူ့ကိုဆိုလို့ရှိရင် paper click ဆိုပြီးတော့ paper click ဆိုပြီးတော့ခေါ်ရဲပေါ့နော် paper click advertising ဆိုပြီးတော့ခေါ်ပါတယ်တဲ့အဲ့တော့ဒီမှာဆိုလို့ရှိရင်သူပြောထားတယ် wedding photographer ကိုကိုက wedding photographer ပေါ့နော်မင်္ဂလာဆောင်တွေဓာတ်ပုံရိုက်ပေးတယ်လူဆိုကြပါစို့တဲ့အဲ့ဒါဆိုလို့ရှိရင်တစုံတစ်ယောက်က wedding photographer ဆိုတဲ့ဟာကိုရှာလိုက်တယ်ဆိုလို့ရှိရင်တော့ traditional advertising ဆိုတာဟာပုံမှန်အကြောညာနေတယ်လို့ချေရိုမဂဇင်းတွေမှာထည့်တယ် journal တွေမှာထည့်တယ်ဆိုလို့ရှိရင်သူကជីជីမជីជីပတ်စံရှူသွားတာပေါ့နော်ဖြတ်သွားတာပေါ့ရောက်တော့ရောက်ကောင်းရောက်နိုင်တယ်မမဲ့လဲကြော်သွားတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်မသတင်းစာမှာပါတယ်ချေရောမကြည့်မိလိုက်ဘူးဆိုလို့ရှိရင်ကြော်သွားတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးဟုတ်ဖန်တယ်သူကတော့တကယ်ဝင်ကြည့်မယ်ပြီးတဲ့အခါမှာကြည့်ပြီးတဲ့လူက land mode ဆိုတဲ့ဟာနှစ်ခုရဲ့ website ထဲကိုတကယ်ရောက်သွားမှသူကပတ်စံစပြီးတော့ဖြတ်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးရှိတဲ့အတွက်ဒါအရန်ကောင်းပါတယ်တဲ့ poster တွေဘာတွေကအစပေါ့နော် poster တွေဘာတွေမှာဆိုလို့ရှိရင်လည်းကြည့်ချင်လည်းကြည့်မိချင်လည်းကြည့်မိမယ်မကြည့်မိချင်လည်းမကြည့်မိဘူးဒါပေမဲ့ဒီမှာတော့အဲ့လိုမဟုတ်ဖန်တယ်တကယ်ကြည့်မိသွားမှတကယ်ဖြတ်တာပေါ့နော်နောက်တစ်ခုကကျတော့ actively user လို့ခေါ်တာပေါ့တကယ်ဒီ keywords ကိုရှာတဲ့လူစီကူမှတကယ်ရောက်သွားတာပေါ့နော်ဥပမာ Facebook မှာ teacher တို့ boost လုပ်တယ်ဆိုလို့ရှိရင်တော့မှတကယ်ရှာတဲ့လူစီရောက်တာလားဆိုတော့မဟုတ်ပါဘူး तू က teacher တို့ရွေးလိုက်တဲ့လူပေါ့နော်ဥပမာအသက်15နှစ်အသက်16ဆိုကြပါဦးအသက်18နှစ်ပေါ့နော်အသက်18နှစ်ရှိတဲ့အမျိုးသားတွေစီအကုန်လုံးရောက်ရှင်နေဆိုလို့ရှိရင်အသက်18နှစ်ရှိတဲ့အမျိုးသားတွေအကုန်လုံးနဲ့ရောက်သွားတယ်ဒါပေမဲ့အဲ့ဒီလူတွေကဒီချဲရုကြော်ညာမဲ့ဟာကိုစိတ်ဝင်စားလားစိတ်ဝင်စားလို့ဆိုတာမသိကြဘူးဥမာဆိုကြပါစို့ဒီချဲကတင်တန်းနေကြော်ညာခြင်းတယ်တင်တန်းကြော်ညာတဲ့အချိန်မှာအသက်18နှစ်ကလေးတွေစီအကုန်လုံးကိုဒီချဲရှိရွယ်ပြီးတော့အကုန်လုံးစီကိုဒီချဲကြော်ညာမဲ့ဆိုပြီးတော့လွှတ်လိုက်တယ်ဒါပေမဲ့အဲ့အသက်18နှစ်အရွယ်မှာကြောင်းမတက်တော့တဲ့လူရှိတယ်ပြီးတဲ့အခါကျတော့ဒီချဲ cost ကိုစိတ်ဝင်စားတဲ့လူရှိတယ်industry မတူရဲလို့ပေါ့နော်ဥမာတခြားအခု business management နဲ့ပတ်သက်တဲ့ဟာတွေသင်တယ် marketing နဲ့ပတ်သက်တဲ့ဟာတွေ HR နဲ့ပတ်သက်တဲ့ဟာတွေဒါတွေကိုပြောတယ်သူတို့စိတ်ဝင်စားတဲ့ဟာက engineering နဲ့ပတ်သက်တဲ့ဟာဖြစ်နိုင်တယ် agriculture နဲ့ပတ်သက်တဲ့ဟာဖြစ်နိုင်တယ်ဒါမျိုးတွေဆိုလို့ရှိရင်တခြားသူတို့စီကို reach out တာနဲ့တခြားစီကပတ်စံဖြတ်သွားတယ်ဒါပေမဲ့တကယ် organic ပေါ့နော် तू ကတကယ်ကိုယ့်ရဲ့ customer ဖြစ်နိုင်လားဆိုတော့မဖြစ်နိုင်ဘူးပေါ့လေဒါအဲ့လိုမျိုးလေးရှိပါတယ်အဲ့တော့ဒါကပို့ပြီးတော့ဈေးလက်သက်တာတယ်ပို့ပြီးတော့လည်းကောင်းတယ်ပေါ့နော်အဲ့တော့ check your knowledge ကိုကြည့်လိုက်ဟာ
ဆိုဒီမှာဆိုလို့ရှိရင်เนาะတဲ့အဲ wedding photographer တယောက်ကနေပြီးတော့သူကြော်ညာမယ်ဆိုလို့ရှိရင်တဲ့ဘယ်လိုမျိုးမြင်ရမလဲတဲ့ဆိုတော့တကယ်တော့ဒီနံပါတ်1လို့ပုံစံမျိုးမြင်ရမလားနံပါတ်2လို့ပုံစံမျိုးမြင်ရမလားနံပါတ်3လို့ပုံစံမျိုးမြင်ရမလားပေါ့เนาะအဲ့တော့ခုနကဗီဒီယိုလေးမှာပြပေးထားပါတယ်เนาะဗီဒီယိုမှာတစ်ချက်ကြည့်လိုက်ပါเนาะဗီဒီယိုမှာတစ်ချက်ကြည့်လိုက်မယ်ဆိုလို့ရှိရင်โอเควิดีโอเล็กๆจะเปลี่ยนแปลงจ้ะอ๋อ back สุดตาเลยง่ายๆเออวิดีโอเล็กมาตะเฉ็ดจิ๊ดแบตดิอ้ายสุบไล่ไม่ตัวแล้วเนาะเปลี่ยนมาป่ะแล้ววิดีโอเล็กมาตะเฉ็ดจิ๊ดไล่ป่ะตัวอ่ะบะโลမျိုးจ่อญาเนี่ยป่ะเลยဆိုလို့ရှင်ထိတ်ဆုံးมาorganic search result ရဲ့ဟိုးပေါ်ဆုံးမှာ number 1ဆိုတာ ਨੇ အစမှာ wedding photo ဆိုတဲ့ဟာ ਨੇ ရှောက်လန်နဲ့ကိုယ့်ရဲ့ကြော်ညာပထမဆုံးတွေ့ရမယ်ပြီးကားလို့ရှင် location ဆိုပြီးတော့သူဘေးနားလေးမှာ location လေးတွေရှိတယ်အဲ့ဒီ location အောက်မှာလည်းတန်းစီပြီးတော့ကိုယ့်ရဲ့ကြော်ညာပဲတွေ့ရမှာဖြစ်ပါတယ်เนาะ